အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီတစ်ပတ် England Premier League ဥရောပထိပ်တန်းလိပွဲတွေထဲမှာတကယ်ကိုပွဲကောင်းတွေအများကြီးကံမှုရှိတယ်အထူးဖြင့်ဥရောပရေဝန်းမဲ့ကိုကြည့်ရင်ဒါတကယ်ကိုစိတ်ဝင်စားစရာ Super Sunday မှာဆိုရင် Brentford နဲ့ Leicester City ရဲ့ကြိတ်နေရှိတဲ့ပွဲကောင်းပြီးရင် West Ham နဲ့ Tottenham ရဲ့နောက်ထပ်ပွဲကောင်းအပြင် Manchester United နဲ့ Liverpool ရဲ့ England Derby ရှိတယ်အဲ့ဒါမှအားမရသေးဘူးဆိုရင် La Liga ဘက်ကိုတွားရင် Sevilla က Levante နဲ့ကံပေမဲ့El Clasico အဖြစ် Barcelona နဲ့ Real Madrid ရဲ့ပွဲရှိတယ်ပြီးတာနဲ့ Atletico Madrid နဲ့ Real Sociedad ပွဲဒါ Serie A မှာလည်း Atlanta Udinese ပွဲအပြင်နောက် Verona Lazio ပွဲ Roma နဲ့ Napoli ရဲ့ထိပ်တိုက်ပွဲနဲ့ Inter Milan နဲ့ Juventus ရဲ့ Italy Derby ပွဲရှိတယ် German Bundesliga ဘက်ကိုတွားကြည့်ရင်လည်း German မှာပွဲကောင်းတွေရှိပေမဲ့ပြင်သစ်လိမှာဆိုရင် Marseille နဲ့ Paris Saint-Germain တို့ရဲ့ထိပ်တိုက်ပွဲရှိတယ်ဆိုတော့ဒီတစ်ပတ်က Super Sunday ဟာဘောလုံးပြေးသက်တွေအားလုံးကိုတကယ်ကိုစိတ်ဝင်စားစရာပွဲကောင်းတွေကိုကြည့်ရမယ်ပွဲပဲဖြစ်တယ်ပထမဆုံးအနေနဲ့ကျွန်တော်တို့သိတဲ့ထဲမှာ England Derby မှာတော့ Liverpool နဲ့ Manchester United ကွင်းမှာကန်ရမယ်တကယ်ပွဲကောင်းဖြစ်လို့ England Derby ဖြစ်တယ်မိုဆာလက်ဖုန်ပြနေလို့တစ်ဖက်က Cristiano Ronaldo ကလည်းဂိုးသွင်းချေပြန်ရပြီးတော့ဒါ United ကို Atlanta နဲ့ပွဲမှာကင်ထားတယ်ဆိုရှာရဲ့နောက်ဆုံးပွဲက Atlanta ကို2ဂိုးရှုံးပြီးမှ3ဂိုးပြတ်ပြန်လိုက်ပြီးနိုင်ထားသလိုတစ်ဖက်က Liverpool က Atletico Madrid ကွင်းသွားပြီးတော့နိုင်ထားတယ်တကယ်ကိုပွဲကောင်းပဲ UK မှာကျွန်တော်ညနေ4နာရီမြန်မာစံချိန်ည10နာရီမှာကမ်းမယ် La Liga မှာ El Clasico ပွဲရှိတယ် El Clasico ဆိုရင်တော့အားလုံးသိထားတဲ့အတိုင်းပဲတကယ်ကိုစိတ်ဝင်စားစရာနှစ်သင်းရဲ့ထိပ်တိုက်ဆုံးတွေ့ပွဲအရင်တုန်းက El Clasico ဆိုရင်ကြိုက်တဲ့ပွဲတွေလာမေ့ထားလို့ရတယ်ဒီနှစ်သင်းရဲ့ပွဲဒါပေမဲ့အခု Cristiano Ronaldo လည်းမရှိတော့ဘူး Leo Messi တော့လည်းမရှိတော့တဲ့ El Clasico ကပုံရိပ်ကျဆင်းသွားတာတော်တော်လေးသိတာတယ် El Clasico လို့ပြောရင် Real Madrid ကပြီးခဲ့တဲ့ရာသီမှာဒါ Ronald Koeman ရဲ့အသင်းကိုနှစ်ကြော့လုံးနိုင်ထားတယ် Real Madrid ရဲ့ Santiago Bernabeu မှာ2ဂိုးတကူ Barcelona ရဲ့ Camp Nou မှာ 3-1 နဲ့နိုင်တယ်နောက် Real အနေနဲ့ဒါပြီးခဲ့တဲ့တရားသီကျော်တုန်းက2ဂိုးပြတ်တစ်ချိန်တဂိုးမရှိသေးဆိုတော့နောက်ဆုံး El Clasico တွေ့ထားတဲ့6ပွဲမှာ Barcelona က4တစ်နှစ်တုန်းကတော့1-0နဲ့တစ်ချိန်နိုင်တယ်ပြီးတော့မှ Copa del Rey မှာ3-0နိုင်ထားတယ်ဆိုတော့ပြန်ကြည့်လို့ရှိရင် El Clasico ကျွန်တော်တွေ့ထားတဲ့တစ်လျှောက်လုံးမှာနောက်ဆုံးလေးပွဲမှာ Real က2ပွဲနိုင်1ပွဲတည်1ပွဲရှုံးကစားထားတယ်ပြီးခဲ့တဲ့ရာသီ2ရာသီစတိုက်ကိုတော့ Real Madrid ကကြီးတာထားတယ်ဆိုတော့ Ronald Koeman ဟာနီးပြအကောင်းတယောက်လို့သတ်မှတ်လို့ရပေမဲ့အသင်းကြီးချင်းကိုထက်ပူကောင်းတဲ့အသင်းတွေထိတ်တိုက်ဆောင်တွေ့ရမယ့်ပွဲတွေတိုင်းမှာ Ronald Koeman ဟာတကယ်ကိုအားနေတဲ့နီးပြတယောက်။ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ရာသီမှတ်တမ်းတွေကိုကြည့်ရင်တကယ်ပွဲကြီးကာလတွေအားလုံးမှာသူတို့ Juventus ကိုပထမအကျော့နိုင်တာကလွဲပြီးတကယ်ထိတ်တိုက်ဆောင်တွေ့တဲ့ပွဲတွေတပွဲမှာသူမနိုင်ထားဘူး။ပြီးခဲ့တဲ့ရာသီ La Liga ကုန်ကနေမှာ Atletico Madrid ကိုတော့သူတို့အင်ကွင်းမှာနိုင် La Liga Champions League ရနိုင်မယ့်အခြေအနေကနေတောက်လျှောက်ချီချိုသွားတယ်။ Copa del Rey Final တခုပဲသူတို့ကလည်းကောင်းတာကျန်တဲ့ပွဲတွေအားလုံးကြီးသူတို့ struggle ဖြစ်တယ်။အဲ့ချက်က Ronald Koeman အပေါ် Barcelona ပေးတဲ့တူဆိုရင်အခုလက်ရှိ Barcelona အသင်းမှာတိုက်စစ်ပိုင်းမှာ Memphis Depay ရဲ့ဟိုတနေ့ကတော့ Luke De Jong ပေါ်ထွက်လာပြီမဲ့ကျွန်တော်တို့ဒီပွဲကိုတော့တိုက်စစ်ပိုင်းမှာ Ansu Fati ရဲ့ Memphis နဲ့ဟိုတနေ့က Sergio Dest တုံးပေမဲ့ကျွန်တော်တို့တိုက်စစ်ပိုင်းမှာအပြောင်းလဲနေနေအကွဲတို့ကိုအထောင်ထားမလားအကွဲတို့ကိုအထောင်ထားပြီးတော့ Memphis ကဘေး Ansu Fati ကညာထားမလားပေါ့စဉ်းစားတာနောက်ကွဲလေမှာ Patrick ရှိမယ် Gavi ရှိမယ် Sergio Busquets ရှိမယ်ဒါ Frankie De Jong ရှိမယ်ခံစစ်ကတော့အခုလောလောဆယ်တော့ဒါဟိုတနေ့က Clement Lenglet တို့ဘာတို့ကစားတော့ဒီပွဲက PK နဲ့ Aru ကစားပြီးတော့ right back မှာတော့ဒါ Minginza ပို့ပြီးသုံးချင်တယ်ဘာလို့ Sergio Dest ကကောင်းတာတော့မှန်တယ်ဒါပေမဲ့ Sergio Dest က attacking ပို့လိုက်ပြီးတော့ defense သိပ်မကောင်းဘူး Minginza က attacking အားနေတယ် defense ကောင်းတယ် Bebe Chan ကတော့ Jordi Alba ကစားမယ် Barcelona Real Madrid ကတော့ဟိုတနေ့ကကစားခဲ့တဲ့ form ကိုပဲဆက်ထိန်းထားမယ် Shakhtar ကိုအဝေးကွင်း9ဂိုးပြတ်နိုင်ထားတဲ့ပွဲမှာ Manti လည်းကစားပြီး Alaba နဲ့ဒီခံစစ်က Militao ပေါ်ကစားဖို့ရှိပြီးတော့ right back မှာတော့ Lucas Vazquez ပဲကစားပဲပြီးရင်ကွင်းလယ်မှာတော့ legendary trio ဖြစ်တဲ့ Casemiro ရဲ့ Toni Kroos နဲ့ Modric ပြီးတော့တိုက်စစ်ကတော့ Karim Benzema ကိုဒီဘက်က Vinicius Junior Rodrigo ကိုပဲပြန်သုံးဖို့ရှိတယ်ဒါလက်ရှိဒီနှစ်သင်းရဲ့အခြေအနေပေါ့ဒါ El Clasico ကကျွန်တော်တို့ UK မှာ3:15ဆိုတော့8:45မှာကံမယ်ပြီးတာနဲ့ Atletico Madrid နဲ့ Real Sociedad ရဲ့ပွဲဒါကတော့နောက်ဆုံးပွဲပေါ့ Atletico Madrid ကခုတနေ့ကပွဲရှုံးသွားတဲ့အခြေအနေကြောင့်ဒီပွဲနိုင်ပွဲပြန်ယူဖို့လိုသလိုသူတို့အနေနဲ့တရားထိပ်မှာရှိတဲ့ Sociedad ရဲ့ form ကြောင့်သူတို့ကလည်းဒီပွဲကို show လွတ်လို့မရဘူးနီးပြကဟိုတနေ့ကဘာကြောင့်လဲမသိဘူးဗျာ Diego Simeone က Luis Suarez ကိုအရန်ထားပြီးတော့အပြောင်းလဲလုပ်ထားတာပေါ့ဒါပေမဲ့ကျွန်တော်အထင်တော့ဒါ Tico နေနဲ့ Sociedad ကိုခက်ခဲခဲကန်ရမယ်ဒါပေမဲ့ Real Madrid နဲ့ Barcelona ရဲ့ထိပ်တိုက်ပွဲချက်ကြောင့်သူတို့ဒီပွဲကိုတော့3မှတ်ယူဖို့ပြင်ဆင်မဲ့ပွဲပဲဒါပေမဲ့သူတို့ပွဲကဒီစံတို့ချိန်ည8:00နာရီမြန်မာစံချိန်ညတနာရီခွဲ Atlanta Udinese ကအစောဆုံးကျွန်တော်တို့စမှာ17ခွဲဆိုမြန်မာစံချိန်9:00နာရီကန်မယ် Roma နဲ့ Napoli ကည10:00နာရီခွဲမှာကန်မယ် Roma ရဲ့ကွင်းမှာကန်မှာ Napoli ကအခုလက်ရှိ series မှာပွဲတိုင်းနိုင်ထားတယ်ဗျာ
ဇောက်လျှောက်ချီသွမ်းကောင်းနေတယ်အခုရှိတာကဂျိုဆေမော်ညိုရဲ့အသင်းကအခုဟိုတနေ့ကလေဂျူဗန်တက်စ်ကိုရှုံးထားတယ်ဂျားထဲမှာလည်းရှုံးထားတယ်ဆိုတော့ဘော်ရီညိုရဲ့အသင်းကအဲ့ဒီဘိုင်းတော့သူတို့ဘုံကိုမေးခွန်းထုတ်ကြရှိတယ်ဒါပေမဲ့လေနာပိုလီဘလောက်ကောင်းရိုမာကအင်ကွင်းမှာကစားရမှာဖြစ်သလိုဒီနှစ်သိန်းကြားမှာပြီးခဲ့တဲ့ရာသီကတော့ခြေစွမ်းကိုကြည့်ရင်ရိုမာကနာပိုလီကို2ကြော့လုံးရှုံးထားတယ်သူတို့ရဲ့အင်ကွင်းအိုလံပစ်ကိုမှာ2ဂိုးပြတ်နာပိုလီရဲ့နေပါမှာ4ဂိုးပြတ်ဒါတစ်နှစ်ကျော်တော့ကတော့2ဂိုးလုံးနဲ့နိုင်ပြီးတော့ဒါနာပိုလီကွင်းမှာတော့2ဂိုးပြတ်နဲ့ရှုံးထားတယ်ဒီနှစ်သိန်းကြားမှာအရန်ကြီးတော့ကွာဟမှုမရှိပေမဲ့ခြေစွမ်းရတော့ကျွန်တော်အမြင်တော့နာပိုလီပိုကောင်းပေမဲ့အင်ကွင်းဖြစ်တဲ့ရိုမာတစ်ခုခုလုတ်ပြနိုင်မှုကြိုးစားမယ်ကျွန်တော်တော့တေးကြနိုင်ပြီဒါပေမဲ့အကျိတ်နေရှိမဲ့ပွဲကောင်းမယ်ဒါ UK မှာ9နာရီမြန်မာစံချိန်ည10နာရီတစ်ချိန်တည်းမှာပဲအီတလီဒါဘီပွဲလည်းရှိတယ်ဒီပွဲကအင်တာမီလန်ရဲ့အင်ကွင်းဖြစ်တဲ့ဆန်စီရိုမှာကံပါပါဒါလက်လောနေထားရဒါအင်တာမီလန်အသင်းကဟိုတနေ့က Sherrick ကိုနိုင်ပြီးတော့သူတို့ယုံကြည်မှုပြန်ရထားတယ်ဒီနှစ်သိန်းကထိတ်တိုက်ဆုံးတွဲမှုကိုကြည့်ရင် Juventus ကအမြဲတမ်းတာတယ်ပြီးခဲ့တဲ့ရာသီမာတော့ကလည်းနိုင်ထားတယ်3-2နဲ့နိုင်ထားလို့ဒါကိုပါအီတာလီမှာအင်တာကို2ကြော့လုံးတပွဲသေးတပွဲနိုင်ထားတယ်နောက်စီးရီးမှာအင်တာကသူတို့အိမ်ခွဲမှာ2-0နဲ့နိုင်တယ်ဆိုတော့ပြန်ကြည့်တဲ့အခါ Juventus နဲ့ Max Allegri ကတဖြည်းဖြည်းနဲ့အသားကျလာအစာပိုင်းတုန်းကတော့ရုန်းကန်ရတယ်ဘာညာဖြစ်ပေမဲ့အခုနောက်ပိုင်းမှာတဖြည်းဖြည်းနဲ့ကောင်းလာပြီတိုက်စစ်ပိုင်းမှာဂိုးပုံမှန်သွင်းတဲ့ကစားမှမရှိသေးပေမဲ့လေ Juventus ကတော်တော်လေးကောင်းလာပြီကွင်းထဲမှာမောင်ဝဲလူကတယ်လီကိုအထိုင်ထားပြီးတော့မှတောင်မန်တွေကလည်းခြေစားပဲကစားမလားနောက်မိုရာတာကိုသုံးမလားခွတ်ဒွာဒိုလည်းရှိတယ်ခန်းစစ်ကလည်းဘနူချီခီလီနီဒီလေတကယ်လူဆုံးပဲဒီဘက်မှာဒီဆန်တိုရှိမယ်ဒနီလိုရှိမယ်ဟိုတနေ့ကဆိုဒီစီလီကသုံးလိုက်တော့ဒီနေ့ပွဲမှာဒနီလိုပြန်သုံးမယ်တစ်ဖက်ကအင်တာမီလန်ကိုကြည့်တဲ့အခါမှာအင်တာမီလန်ကဒါလာဇီယိုနဲ့ပွဲမှာလည်းမစုံဘူးရှယ်ရန်နဲ့ပွဲမှာလည်းတိတ်ပြီးတော့မရှိဘူးသူပြင်အင်တာမီလန်ဟာအန်တိုနီယိုကွန်တေလက်ထက်ကအင်တာမှုတ်တော့ဘူးတိုက်စစ်ပိုင်းကအတင်ချက်ကိုနဲ့လာတာရိုမာတီနက်စ်ကမိန်းဖြစ်ပေမဲ့ကွင်းလေကအခုသူတို့ကစားတာကခန်းစစ်ကမပြောင်းဘူးဗျာခန်းစစ်3ယောက်ပုံစံနဲ့ wing back တွေကိုအားကိုးတယ်ဒါပေမဲ့အရင်လောက်ကွန်တေလောက်နီးပြမှာမကောင်းဘာလို့လဲဆိုတော့ဆိုင်မိုအင်ဇာကီကဒီကစားကွက်ကိုသူကစားတာကောင်းတာမဟုတ်ဘူးလာဇီယိုမှာသူတိုက်စစ်အသားပေးတဲ့ကစားကွက်ဒါပေမဲ့ပြဿနာကအင်တာမီလန်ရဲ့လူစင်းကသူကစားခြင်းနဲ့ကစားကွက်နဲ့ကစားလို့မရဘူးဆိုတော့ဒီဆက်တက်ကပိုကောင်းတယ်ဆိုတော့သူယုံကြည်တဲ့အကြောင်းကွန်တေရဲ့ကစားကွက်ကိုပဲဆက်ယူထားတာဒီပွဲကပွဲကောင်းမဖြစ်တဲ့ဒါ UK မှာတော့ည9:45မြန်မာစံချိန်နနက်10:55အင်တာမီလန်ရဲ့ဆန်စီရိုမှာကတ်မယ်ဒါလက်ရှိ CD မှာပွဲကောင်းတယ်ပေါ့ပြီးတော့မှပြင်သစ်ဘက်ကိုကြည့်ရင်အားလုံးစိတ်ဝင်စားတဲ့ပွဲကမာဆေးနဲ့ဖရစ်စင်ဂျာမင်ရဲ့ပွဲအမှန်တိုင်းပြောရင် PSG ကလည်းတကယ်ညံ့နေဗျာဘာရီကန်နေမှမသိဟိုတနေ့ကနိုင်သွားတဲ့ချန်ပီယံလိပွဲကိုကြည့်ရင်လေ Leipzig ကိုနိုင်တဲ့ပွဲမှာတပွဲလုံးကို Leipzig ကကြီးပဲဖိနေတာကစားပုံကောင်းတယ်ခြေစွမ်းကောင်းတယ်ဒါပေမဲ့ထုံးစံတိုင်းပြဖရစ်စင်ဂျာမင်မှာထိပ်တန်းအဆင့်ရှိတဲ့ကစားမတွေပါတဲ့အခါမှာလုံးဝကိုမရှင်နိုင်ဘဲနဲ့ပြေးလိုက်ရတာဒါ Leipzig ကပိုကောင်းတယ်ဆိုတော့အခုမာဆေးဟာဒါပြင်သစ်လိမှာတကယ်ကိုအခါသေးဆုံးပြိုင်ပဲ PSG ရဲ့အထူးကပြိုင်ဘက်ပဲ။ဘာကြောင့်လဲဆိုတော့မာစီးပြည့်တက်တွေတော်များများက PSG ကိုမုန်းတယ်။မင်းတို့ဘယ်လိုပဲလုပ်လို့ငါတို့ကတသိန်းနဲ့တော့ချန်ပီယံလိရဘူးတဲ့အသင်းဆိုပြီးတော့သူတို့ဘက်ကဂုံယူစွာထားတယ်။ဆိုတော့မာစီးနဲ့ PSG ကြားရဲ့ပြိုင်ဆိုင်မှုကလည်းပြင်းထန်တယ်။မာစီးကွင်းသွားကန်ရမှာဖြစ်တယ်ဆိုပေမဲ့ဖရစ်စင်ဂျာမင်ကမာစီးကိုတော့နောက်ဆုံးတွေ့ထားတဲ့နှစ်ကြိမ်လုံးကိုတော့နိုင်ထားတယ်။ဖလားလူပွဲမှာ2-1နဲ့နိုင်ပြီးတော့ပြီးခဲ့တဲ့ရာသီမှာတော့2-0နဲ့နိုင်ထားတယ်။ဒါပေမဲ့မာစီးက PSG ကွင်းမှာတကူးကုန်းဖြစ်နိုင်ထားတဲ့ပွဲရှိတယ်။အမှန်တိုင်းပြောရင်ဗျာ PSG ဟာမာဆေးကိုအဲ့လောက်မခတ်ဘူးဘယ်လောက်ပဲပြိုင်မဲ့ဖြစ်ဖြစ်ဒီဘက်နောက်ပိုင်းမှာသူတပွဲပဲရှုံးတယ်ပွဲတိုင်းနိုင်ထားတယ်ဂိုးပြက်တွေပဲ3-1တို့4-0တို့တောက်လျှောက်နိုင်ထားတယ်ဆိုတော့ခြေစွမ်းရတော့ PSG ကရုန်းကန်ရတာမှန်တယ်ဆိုပေမဲ့သူတို့မှာ fire power ရှိတဲ့ကစားမတွေအများကြီးပဲဆိုတော့ပွဲကောင်းအဖြစ်ဒါ UK မှာည9:45မြန်မာစံချိန်နဲ့10:55မှာကမှာပါဆိုတော့ဒီတစ်ပတ်မှာအင်္ဂလန်ဒါဘီဖြစ် Manchester United နဲ့ Liverpool အီတလီဒါဘီဖြစ် Inter Milan နဲ့ Juventusပြင်သစ်ဒါဘီအဖြစ်မာဆေးနဲ့ဖရစ်စင်ဂျာမင်ရဲ့3ပွဲရှိတယ်ဒီကြားထဲမှာအပိုစုအနေနဲ့နာပိုလီရိုမာတို့ရဲ့ထိပ်တိုက်ပွဲအပါအဝင်အက်တလက်တီကိုမက်ဒရစ်ရီယယ်ဆိုစီဒိုရဲ့ပွဲနဲ့ပွဲကောင်းတွေကိုကြည့်ရမှာပါပေးသက်ဒီဘလူးမြင်ကြလေဘယ်ပွဲကပြင်စိတ်ဝင်စားစရာအကောင်းဆုံးပွဲဖြစ်မယ်လို့ထင်တယ်ဒါကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်